ပြန်လိမ့်နေရပါပြီစစ်စစ်ရတယ်ကပီပါတော့ဒီလိုအရေးချက်ကိုရှိသေးစစ်ရတယ်ပါပြီပြီးပါပြီဒီဗီဒီယိုကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်လဲဆုံတွေ့ကြမယ် bye bye see you